ကဲကုဆောင်ပရိသတ်တွေနေနဲ့တရားဆောင်ခိုင်နေဝင်ရဲ့ဒါသီလရှင်ဝဲလူရောမင်္ဂလာပွဲကပုံရိပ်တွေကြီးပြီးသွားလို့စိတ်ထဲမှာကြည်နူးမှုတွေဒါသူ့အနေနဲ့တကယ်ကိုလူရောမင်္ဂလာတစ်ခုပြုလုပ်ခဲ့တာဖြစ်တဲ့အတွက်ပရိသတ်တွေအနေနဲ့လည်းစိတ်ဝင်စားကြလိမ့်မယ်လို့ယုံကြည်မိပါတယ်ဗျာဒီတစ်ခါမှာတော့ရန်နာကွန်သွားထားတာပေါ့နော်ဒီပွဲက Day Series မိတ်ဆက်ပွဲအသစ်ပါတေးသန့်ရှင် M2 ရဲ့ချက်လွန်းလို့ပါလို့အမည်ပေးထားတဲ့ Day Series အသစ်ထွက်ရှိလာတဲ့စာနေစင်းမိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးမှာပါအနုပညာချက်ပရိသတ်များအတွက်ဒီကနေ့မှာတော့တေးသန့်ရှင် M2 ရဲ့ချက်လွန်းလို့ပါလို့အမည်ပေးထားတဲ့ Audio City အသစ်မိတ်ဆက်တဲ့အခမ်းအနားကိုတင်ဆက်ပေးပါမယ်အခုရောက်ရှိနေတာကတော့ Orchid Hotel ရောက်ရှိနေပါပဲဖြစ်ပါရဲ့ရှင်တေးသန့်ရှင် M2 ဟာဆိုရင်တော့ဒီခွေထွက်ကိုအချိန်2နှစ်လောက်ယူပြီးတော့အကောင်းဆုံးစ조사ထားတာဖြစ်ပြီးတော့ဒီခွေထဲမှာဆိုတော့နာမည်ကျော်တေးဆရာတွေအများကြီးလည်းပါဝင်ထားတာဖြစ်ပါရဲ့ရှင်ဒီတေးသန့်ရှင် M2 ရဲ့ချက်လွန်းလို့ပါဆိုတဲ့ Audio City ကတော့ Bobo Music Production ကနေပြီးတော့မကြခင်မှာပရိသတ်တွေရဲ့လက်ထက်ကိုဖြန့်ချီသွားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့တေးသန့်ရှင် M2 ရဲ့ချက်လွန်းလို့ပါဆိုတဲ့ Audio City နဲ့ပတ်သက်တဲ့အကြောင်းအရာများကိုပရိသတ်များဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်လောလောပါဆိုတာကျွန်တော်ကိုယ်တိုင်ရေးထားတာပေါ့နော်ဒီသချင်းလျစာသားလေးရောသချင်းတိုက်တယ်လေးရောကြိုက်လို့ပေးထားတာစီးရီးတိုက်တယ်လေးဒီသချင်းကကျွန်တော်8 တန်းလုံးလောက်ပေါ့8 တန်းလုံးလောက်ကကျွန်တော်ဥဆုံးပေါ့စာရေးပြတဲ့သချင်းလေးလည်းဖြစ်တယ်ပေါ့နော်ခံစားချက်တစ်ခုလေးပေါ့အဲဟာလေးအခြေပြုပြီးတော့ရေးထားတဲ့သချင်းလေးဖြစ်တယ်ဟုတ်ဒါဂီတအနုပညာရှင်အသေးတယောက်ရဲ့အကြောင်းအဲဒါကျွန်တော်ကလည်းထပ်ပြီးတော့အားကျမခံအနုပညာရှင်ဂီတပညာရှင်အသေးတယောက်ရဲ့အကြောင်းကိုပရိသတ်များအတွက်ပြောပြချင်ပါတယ်ဗျဒါကတော့ Aaron Life Machine ရဲ့ Jenna Bar လို့နာမည်ပေးထားတဲ့ The Album စာနေစင်မိတ်ဆက်ပွဲခဏကိုပရိသတ်များအတွက်တင်ဆက်ပေးချင်တာပဲဖြစ်ပါတယ်ခင်ဗျာအဲဒါဆိုရင်ဒီမှာတည်သင့်ရှင်ကဘာတူလဲဒါတည်သင့်ရှင်နာမည်လေးကမိုက်ပါတယ် Aaron လို့နာမည်ပေးထားပါတယ် RRAN Aaron သူရဲ့ Band က Life Machine Band နဲ့တီးခတ်ထားတာပါနောက်ပြီးတော့ဒီထဲမှာဆိုလို့ရှိရင်Empire Music Band နဲ့လည်းသူတီးခတ်ပြီးတော့တီးဆိုထားတယ်ဒီသချင်းဂျေနပ်ပါဆိုရဲ့ဒီ album တစ်ခုလုံးမှာသူကနေပြီးတော့သူကိုယ်တိုင်ရေးသားထားတဲ့ဒီသချင်းတွေအများစုပါဝင်ထားတာပဲဖြစ်ပါတယ်ဗျာ။ဟောဒီတော့ပရိသတ်တွေကိုသူဂျေနပ်ပါဆိုပြောပြထားတာပေါ့။ဂျေနပ်ပါတဲ့ဒီဂျေနပ်ပါဆိုရဲ့အကြောင်းအရာလေးလည်းကျွန်တော်သိသလောက်ပြောရမယ်ဆိုလို့ရှိရင်သူ့ရဲ့ဒါအတိတ်ကဖြစ်ခဲ့တဲ့အဖြစ်ရတစ်ခုကိုအခြေခံပြီးတော့ဂျေနပ်ပါဆိုရဲ့ခေါင်းစဉ်တိုက်တယ်လေးပေးပြခဲ့တာပါတဲ့။နောက်ပြီးတော့ဒီဒီ album ဆိုလို့ရှိရင်ဒီ MTV ရော Audio CD ရော16/6/2016မှာတခါလေးထွက်มาဖြစ်ပါတယ်ဗျာ။ကဲဒီတော့ပရိသတ်တွေကတချို့ရဆိုရင် Audio CD ထွက်ရှိပြီးတော့ MTV ထွက်ရှိဖို့တော်တော်လေးဆောင်ရအောင်เนาะ။ MTV ကိုဘယ်လိုလေးပုံဖော်ထားမလဲဆိုတာတကယ်ကိုသိချင်ကြရတယ်။ဒီတစ်ခါမှာတော့ Audio CD ရောနောက်ပြီး MTV ရောနှစ်ခုပေါင်းထုတ်တာဆိုတော့ပရိသတ်တွေအတွက်ဒီကောတကယ်ကိုကျဉ်းနှက်စရာပဲပေါ့။ဟုတ်ပါတယ်ဗျာ။ဒီတော့ကျွန်တော်သိအများကြီးမပြောတော့ပါဘူး။ပရိသတ်တွေအနေနဲ့ဒီတေးသန့်ရှင် RR Life Machine ရဲ့သူ့ရဲ့ပြောကြားမှုစကားတောင်အခုပဲတူတူနားဆင်ကြည့်လိုက်ရအောင်လားဗျာ။အဲ့ဒီဖြစ်တဲ့ဂျင်းနေပါဆိုတဲ့ဆင်းကပထမပြာကျွန်တော်ဒီခွေကိုပြီးသွားတဲ့အချိန်မှာကျွန်တော်ဒီ album ကိုကျွန်တော်တိုက်တယ်ပေးကြမယ်ပေါ့ပေးကြတော့ပေးကြမယ်ဆိုတော့ဒီအရာရင်တိုင်းပဲသင်းဆိုရအရာရင်တိုင်းဆိုရသင်းလေးကတော်တော်ကောင်းတယ် Audience ကဟိုနားထောင်လိုက်ပြီးဆိုရင်ဟာဒီချင်းမိုက်တယ်ရောအဲ့လိုမျိုးအမြင်ပြောရတဲ့ဆင်းပြီးတော့ကျွန်တော်ကလည်းအရန်ကြိုက်တယ်ဆင်းအတိုင်းမဲ့အဲ့လိုမျိုးကြီးပြာသင်းကောင်းလို့ခွေမှခွေတိုက်တယ်ကြီးကိုပေးလိုက်တဲ့ဟာမျိုးလေကျွန်တော်မဖြစ်စေချင်ဘူးမဖြစ်စေချင်တော့အရာရင်တိုင်းပဲတော့မပေးနဲ့ကွာကြိုက်တယ်အဲ့ပရိသတ်နားထောင်ရင်တော့ကြိုက်မှာပဲအဲ့လည်းမပေးဘူးပြီးတခြားနာမည်ကြီးလိုက်စင်းသားတော့အဲဒီကျွန်တော်တို့အတွက်ဒီကျွန်တော်ရေးရစာသားကြီးတွေမှာတကယ်ဟိုချင်းနေကိုစာသားကြီးကလောတော့တကယ် realizing ပဲပေါ့တကယ်ကျွန်တော်အဖြစ်ပြက်ကိုပဲကျွန်တော်ရေးရပဲအဲတဲမှာမှအစိုးရအောင်အဖြစ်ပြက်တခုကိုကျွန်တော်ခေါင်းစဉ်ပေးလိုက်တာပေါ့အဲတချင်းရဲ့နာမည်ကဂျင်းနက်ပါဟုတ်ဒီတစ်ခွေလုံးကကျွန်တော်တယောက်တည်းရေးထားတယ်အာရုံတယောက်တည်းရေးထားဆိုတော့ဒီစာသားအပိုင်းနေရှိမယ်စာသားအပိုင်းနေရှိမယ်ပြီးရင်ဒီ vocal ဘိုင်းနော် vocal technique တွေရှိမယ်အဲ့ဒါတွေပေါ့နော်ကြိုးစားထားရတယ်ပြီးတော့သင်ချင်းတွေဒီ team work တွေအဲ့ဒါမျိုးတွေပေါ့
ခစားရရအများကြီးပဲခင်ဗျာကျိုးသွားတာတော့ဟုတ်တချင်ကဘယ်လိုပါမလဲဆိုခွေးမှာစနေဘုတ်ပါတယ်ပြီးတော့ကျွန်တော်စိုးသွားပြောသလိုပဲကျွန်တော်ကဒီဘက်ခက်ကလူငယ်တယောက်ဒီဘက်ခက်မှာကျွန်တော်ဘက်ခက်မှာ ပေါင်းဆိုင်လိုက်တဲ့အချိန်မှာထွက်လာမယ်မျူစစ်ကဘာလဲဆိုတာအဲ့ဒါစိတ်ဝင်စားဖို့ကောင်းတယ်ပရိသတ်ကလည်းသိကြမှာပဲကျွန်တော်လည်းရော်ကွန်စားဖန်တော့ကျွန်တော်လည်းအရင်သိကြနေကိစ္စဟုတ်အဲ့ဒါခွေးနားထောင်ကြည့်ပါတော့